နာမည်ဒေါက်တာခိုင်မာလိုက်မှာလက်စီဝိုက်တက်သူကစီမံခန့်ခွဲမှုပညာဌာနရဲ့ပမောက္ခဌာနမှုပါ MBA program ရဲ့ director အနေနဲ့လည်းတာဝန်ယူပါတယ်ကျတော်တို့မိထလာစီဝိုင်းတက်ကူအနေနဲ့ပထမဆုံးစပွင့်ခဲ့တာတော့မိထလာစီဝိုင်းတက်ကူမှာ full time program အနေနဲ့စပွင့်ခဲ့ပါတယ်။အဲ့ program ကတော့အခုချိန်ဆိုရင် 16 batch ကိုရောက်နေပါပြီ။ဒုတိယအချိန်ခုနကတော့မန်နေတက်ကူနဲ့ပူးပေါင်းပြီးတော့မှအဲကျတော်တို့မန်နေတက်ကူမှာဒါကတော့စနေတနင်္ဂနွေပေါ့အလုံးနဲ့တောက်တွဲပြီးတော့မှအတွေ့အကြုံရှိတဲ့ဝန်ထမ်းတွေဒီအဖြစ်ပြောရင် manager level မှာတာဝန်ယူနေကြတဲ့အဲလူဝန်ထမ်းတွေအတွက်အလုပ်နဲ့အကြောင်းတွေတွေ့ပြီးတွေ့လို့ရအောင်ဖွင့်ခဲ့ပါတယ်။ Manitech ကမှာတော့2020ကစပြီးတော့ဖွင့်ခဲ့တာပါ။အခုဆိုရင် 9 batch အထိတက်ရောက်နေပါတယ်။ 8 batch ကတော့ second year ရောက်လာပြီ။ 9 batch ကတော့ first year အနေနဲ့တက်ပါတယ်။ဒီနေ့ graduate အနေနဲ့ graduation dinner ပြုလုပ်တာတော့ 7 batch ပါ။ 7 batch မှာအဲစုစုပေါင်း119ယောက်တက်ရောက်ခဲ့ပါတယ်။တယောက်ကတော့ဟိုစကောလာတခုသွားနေတဲ့အတွက်ကြောင့်မလို့နောက် best နဲ့တာဝန်ယူပြီးတော့ဟိုဆက်ပြီးတော့လိုက်လာမှာဖြစ်တယ်။အခုတော့118ယောက်ကမိလာစီဝိုင်းတက်သူရဲ့18ကြိမ်မြောက်ဝင်နေတဲ့ပြမှာအဲ MBA ဘွဲ့ရများအဖြစ်အဲဒီမတ်ပြုခြင်းချီးကျူးကုန်ပြုခြင်းခံရတဲ့အဲကျောင်းသားတွေအတွက်အဲပြုလုပ်တဲ့ graduation dinner ဖြစ်ပါတယ်။အဲဒီပွဲမှာ graduate ဖြစ်သွားကြတဲ့7 batch ကကျောင်းသားကျောင်းသူများပေါ့တနည်းအားဖြင့် MBA graduate များအားလာတော့ဟိုပထမဆက်ဆောက်ဆုံးဝင်ခြင်းမှာကျွန်တော်တို့ရဲ့ဝင်ခွင့်ဆက်မီဝဲဟိုရေးပြည့်ဆက်မီဝဲအနေနဲ့ဝင်ရောက်ဖြည့်ဆည်းကြရတာဖြစ်ပါတယ်ရေးပြည့်ဆက်မီဝဲမှာလည်းပဲအများဆုံး 25% လောက်ကိုပဲလက်ခံနိုင်ခဲ့တာဖြစ်ပါတယ်အဲ့ရနေပြီးတော့သူတို့ interview personal interview ကိုလည်းဖြတ်တန်းရပါတယ်ဒီလိုဖြတ်တန်းပြီးတော့မှပထမနှစ်ဒုတိယနှစ်နှစ်နှစ်တက်ရောက်ပြီးတော့နောက်ဆုံးကျန်းစာပြုစုပြီးတော့မှဒါ MBA ဘွဲ့ကိုထိုက်ထိုက်တန်တန်ရရှိသွားကြတဲ့ MBA graduate များ7 batch ကမောင်မြေများအတွက်ကျွန်တော်တို့ MBA program ရဲ့ကိုစားအဲတီတူကွန်ပျူဝမ်းမြောက်ပါလေဆိုတဲ့အကြောင်းလေးပြောချင်လို့ပါတယ်မိထီလာ program မှာဆိုရင်တော့ကျွန်တော်တို့ကဂျွန်တရက်နေ့မှာစပွန်ပါတယ်နေ့တိုင်းနေ့တိုင်းဘယ်မှာခေါ်လဲဆိုတော့ April ထဲမှာစခေါ်ပါတယ်ခေါ်ပြီးတော့ရေးပြေနှုတ်ပြေစစ်ပြီးတော့မှဂျွန်နာတရက်နေ့မှာအဲ့ဒါကတော့ full time program မှာ full time အနေနဲ့ weekday တွေမှာတနင်္လာနေ့တောက်ကြအထိသူတို့တက်ရောက်လာတာဖြစ်ပါတယ်ဒါမိထီလာ program အတွက်ပါနောက်မန္တလေး program အတွက်ကတော့ကျွန်တော်တို့ September လမှာစပြီးတော့ဖွင့်ပါတယ် September မတိုင်ခင်ကျွန်တော်တို့ July August လောက်ခရေကရည်ပြည်ဆံမွေးနှုတ်ပြေဆံမွေးတွေကိုစစ်ဆေးခဲ့တာဖြစ်ပါတယ်အဲ့တော့သတင်းစာမှာအဲမန်နေတက်သူကနေပြီးတော့မှအကြေညာပြီးတော့မှအဲဒီလုံးတက်တွေ့ကြုံရှိသူများဘလို့များလျှောက်ထားနိုင်သည်ဆိုပြီးတော့မှကျွန်တော်တို့ခေါ်ပါတယ်အဲအဲ့ဒီမှာလျှောက်တာအဲဒီနေ့ application form ကိုမန်နေတက်သူမှာပဲစီဝိုင်းပညာဌာနမှာတင်ရပါတယ်အဲ့ဒီတင်ပြီးတဲ့ application form တင်ပြီးတဲ့အခါမှာကျွန်တော်တို့ရည်ပြည်ဆံမွေးရဲ့အဲဖြည့်ဆိုရမယ့်နေ့ကိုတခါတည်းထုတ်ပြန်ထားတာရှိပါဖြစ်ပါတယ်။အဲအဲ့ဒီကလည်းစနေတနင်္ဂနွေမှာပဲရေးပြဆက်မွေးခွဲကိုဆက်ပါတယ်။နောက်တော့ပြန်စနေနေ့ဒီမှာတို့ GMAC International GMAC level ကိုဆက်ပါတယ်။အပိုင်း3ပိုင်းဖြည့်ဆိုရတာဖြစ်ပါတယ်။English ပေါ့ English communication skills ရယ် numerical skills ရယ် logical thinking ပေါ့ critical thinking skills ရယ် skill 3မျိုးကိုကျွန်တော်ဆက်ပါတယ်။နိုင်ငံတကာ level နဲ့ညီတဲ့တက်တူဝင်ခွင့်အနေနဲ့ကျွန်တော်တို့ master level ဝင်ခွင့်အနေနဲ့ဆက်မွေးရေးပြဆက်မွေးဆက်စည်းပါတယ်ရေးပြအောင်ပြီးတဲ့ကျောင်းသားကျောင်းသူများဦးတော့ကျွန်တော်တို့အဲ့ဒီစစ်တဲ့တပတ်ရဲ့တရက်ချားတော့၎င်းနောက်တရက်မှာတော့၎င်း interview ဝင်ရမယ့် list ကိုထုတ်ပြန်ပါတယ်ထုတ်ပြန်ပြီးတော့မှ interview ရက်ကိုလည်းစနေတနင်္ဂနွေမှာပြုလုပ်ပေးပါတယ်interview မှာဝင်ရောက်ပြီးတဲ့အခါကျတော့မှကျွန်တော်တို့အဲ့ဒီ interview ကနေပြီးတော့မှဟိုဝင်ခွင့်ရအဲကျောင်းသားကျောင်းသူများစာရင်းကိုအဲ့ဒါလည်းပဲ2ရက်3ရက်လောက်တွင်ထဲမှာကျွန်တော်တို့ထုတ်ပြန်ပါတယ်ထုတ်ပြန်ပြီးတော့ပထမနှစ်ရဲ့ first quarter ပေါ့ first quarter ရဲ့ဟို September လ1ရက်နေ့မှာညာဆုံး9ရက်ဖြစ်တော့ညာပါတယ်ဝင်တဲ့ရဲ့ဆရာတို့ graduationတင်လို့ပေါ့ကော်ကွန်ပျူညစာစာဝေးဒီကွန်ပျူညစာစာဝေးကိုတယောက်ချင်းမြင်ပြီးတဲ့အဲဒီတက်သူဒုတိယမမခါကျုပ်ဆရာကြီးဒေါက်တာမြင့်စုမင်းနောက်ဟိုဆရာတို့ MBA program ရဲ့နောက်ပရိုဂရမ်ဒါရိုက်တာဆရာကြီးဒေါက်တာခိုင်မာလိုင်နဲ့
အဘောကထာနာမှုများဆရာဆရာမ assessment ပြန်လုပ်ကြည့်မယ်ဆိုလို့ရှိရင်တော့ before and after ပေါ့ before the many the MBA မတက်ခင်မှာရှိတဲ့ကိုယ့်ရဲ့ capacity ရဲ့နောက်ကဒီအခု graduate ဖြစ်သွားပြီဖြစ်သွားတဲ့အခါမှာရှိလာတဲ့ capacity ရဲ့ကိုကိုယ့်ဘာလို့ကို assess လုပ်ကြည့်ရလဲဆိုလို့ရှိရင်တော့နော်ဒီဆရာတွေဆရာမတွေကနေဒီ curriculum တွေနောက်နိုင်ငံတကာအဆင့်မီတဲ့ညွှန်းညွှန်းနဲ့နေလေသင်လိုက်တဲ့အတွက်ကြောင့်မလို့ဆရာတွေဆရာမတွေကတော့ full equipped ပေါ့နော်ဒီလောကကြီးမှာဒီပညာနဲ့ပတ်သက်ပြီးတော့မှရင်ဆိုင်မှုအတွက်အားလုံးကိုဒီလက်နက်တွေတက်ဆင်ပေးလိုက်လို့ပဲ knowledge တွေအပြည့်ပေးပြီးဖြစ်ပါတယ်အဲ့ဒါတို့ဒီနေ့ကမန်နေဂျာကိုဒုတိယကောင်မဖတ်ကြည့်ကြည့်ဆရာဆရာမများလောက်ပေါ်ကိုင်းနေဆရာဆရာမများအားလုံးအလုံးမနိုင်မှပတ်ဝင်များနဲ့7 batch ကနဲ့8 batch 9 batch ကတောင်းတောင်းနေတာအားလုံးမင်္ဂလာပါရှင်အဲဒီနေ့တော့ဒီဆရာကတော့နှစ်ပိုင်းလေးပြောလိုပါတယ်ပထမတစ်ချက်ကတော့ကျွန်တော်တို့မန်နေဂျာကိုမှစပြီးတော့ဟိုခုနှစ်ခဲ့တဲ့ကာလလုံးကတော့ဒီဇာတ်မန်နေဂျာကိုမရောက်ဒီလာတင်ကြားတဲ့ခင်မှာမပါခဲ့ပါဘူးမိတ္တာစီဝိုင်းတက်ကို2015မှာစပြီးတော့ငုံငုံစီဝိုင်းရနေပြောင်းမိတာဝင်ယူတဲ့အချိန်မှာ4 batch က second year နဲ့ fifth batch က first year ကိုစပြီးတော့မှပြည့်ခဲ့ပါတယ်အဲ့ဒီအဖြစ်လို့လည်းဆိုကျွန်တော်တို့က result တွေကောင်းကောင်းကြည့်ရအောင်ပေါ့ကျွန်တော်တို့ MBA 7 batch result တွေကောင်းနေပါပြီကောင်းတော့ဗာနဲ့ပြမှာလဲဆိုတော့ကျွန်တော်တို့ MBA တက်နေတဲ့လျှောက်မှာလုပ်ငန်းလေးဒီထောင်နိုင်တဲ့ MBA ငွေကြေးတွေပြီးတဲ့ခါကျရာသီတွေတိုးတယ်အချစ်တွေတွေ့တယ်အိမ်ကောင်းတွေကြာပြီအဲ့ဒါတွေက result တွေတကယ်ကောင်းပါလေကိုယ့်ကိုယ် management လုပ်နိုင်တယ် family ကို management လုပ်နိုင်တယ်အလုပ်မှာ management လုပ်နိုင်တယ်နောက်ဆုံးမိမိကိုယ်ကိုယ်လည်း management လုပ်နိုင်ပါလေMBA တငယ်ချင်းတွေအကုန်လုံး congratulation လုပ်ချင်ပါတယ်တငယ်ချင်းတွေကဘဝအတွက်အရေးပါဆုံးပါ MBA 7MU MBA 7 batch